တကယ်လို့သင်ဟာကြီးမားတဲ့အောင်မြင်မှုတစ်ခုခုကိုမစွမ်းဆောင်နိုင်သေးဘူးဆိုရင်အဲ့ဒါဟာသင်မှာအရည်ချင်းမရှိလို့မဟုတ်ပါဘူးသင်ရဲ့စိတ်ကူးစိတ်တမ်းအားနည်းနေလို့ပဲဖြစ်ပါတယ်အရည်ချင်းချုပ်တဲ့လို့လူတစ်ယောက်ဟာဆင်းရဲမွဲတေနေတာမဟုတ်ပါဘူးစိတ်ကူးစိတ်တမ်းအားနည်းလို့သာဆင်းရဲရင်းနဲ့နေကြတာပါအခုပဲတနားရီခွဲလောက်အချိန်ပေးပြီးစိတ်ကူးကြည့်လိုက်ပါထူးခြားတာတွေမြင်လာပါလိမ့်မယ်ကြီးမားတာတွေစံပြားတာတွေကိုစိတ်လွက်ကိုလွက်စိတ်ကူးကြည့်ပါတခြားလူတွေကဒါဟာအတိတ်ပဲမရှိဘူးလို့ပြောရင်တော့မှအဲ့ဒါဟာမှန်ကန်တဲ့လမ်းကြောင်းပါပဲဘာလို့လဲဆိုတော့အတိတ်ပဲရှိတဲ့အရာတွေပဲလုပ်နေတဲ့သူတွေကအခုဘာတွေထူးခြားနေလို့လဲအနည်းဆုံးတနားရီခွဲလောက်တော့အတိတ်ပဲမရှိတဲ့အရာတွေကိုစိတ်ကူးကြည့်လို့ရတယ်မလားအခု Hollywood ရုပ်ရှင်တွေကိုကြည့်လိုက်ပါအဲ့ဒီကားတွေကငွေကူးသေးကူးစားချမ်းသာနေတာဟာလက်တွေ့ဘဝကိုအခြေခံလို့လားဒါမှမဟုတ်စိတ်ကူးစိတ်တမ်းကိုအခြေခံလို့လားစိတ်ကူးစိတ်တမ်းပဲမဟုတ်လားစိတ်ကူးစိတ်တမ်းပေါ်မှာအခြေခံထားတဲ့3နာရီစာရုပ်ရှင်တကားတောင်ငွေကူးသေးကူးတာရှာဖွေပေးနိုင်ရင်ကျွန်တော်တို့ကအနှစ်30လောက်အဲ့ဒီလိုစိတ်ကူးစိတ်တမ်းမျိုးနဲ့စူးစမ်းမယ်ဆိုရင်ဘယ်လောက်တောင်အောင်မြင်သွားမလဲဆိုတာတစ်ချက်လောက်စဉ်းစားကြည့်ကြပါဦးဗျာ